ပါရှင့်ဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့မူရစ်ဆေးဝါအသိပညာပေးလုပ်ငန်းတွေကိုသတင်းနိုင်တိုင်းဒေသကြီးမှာတိုးချဲ့လှုပ်ဆောင်နေရဲဆိုတဲ့သတင်းအကြောင်းအရာပဲဖြစ်ပါတယ်ဒါကတော့ဒီမူရစ်ဆေးသုံးဆွဲသူများပြန်လည်ထူထောင်ရေးအသင်းမြန်မာအနေနဲ့မူရစ်အသိပညာပေးလုပ်ငန်းတွေကိုဆိုရင်ဒါရန်ကုန်မှာသာမကပဲနဲ့ပဲခူးတိုင်းဒေသကြီး AR တိုင်းဒေသကြီးနဲ့ Mobinary မှာလှုပ်ဆောင်ခဲ့တယ်အခုခါမှာဆိုရင်လည်းတရင်းနိုင်တိုင်းဒေသကြီးမှာစတင်ပြီးတော့လှုပ်ဆောင်နေရလဲဖြစ်ပါတယ်မူရစ်ဆေးဝါးအနေနဲ့အသိပညာပေးဟောပြောပွဲကိုဆိုလို့ရှိရင်လည်းဒါတရင်းနိုင်တိုင်းဒေသကြီးမှာပြီးခဲ့တဲ့ August 28ရက်နေ့ကတဝဲခရိုင်လောင်းလုံမြို့နယ်တာကယ်ရမြို့ဟောင်းမှာရှိတဲ့ရှင်စလုံပညာဒါနကျောင်းတိုင်မှာပြုလုပ်ခဲ့ရလဲဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းဒါမူရစ်ဆေးသုံးဆွဲသူများပြန်လည်ထူထောင်ရေးအသင်းမြန်မာရဲ့ဥက္ကဋ္ဌဖြစ်တဲ့ဦးစံရှင်ရဲ့ပြောဆိုမှုတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်ရှင့်ဒီမှာလာလို့ရရဲ့ကြကမူရစ်ဆေးဝါးအသိပညာပေးလုပ်ငန်းကိုဆောင်ရွက်ဖို့အတွက်ကျွန်တော်ကလာတာဖြစ်ပါတယ်လာတဲ့အခါမှာကျွန်တော်တို့တူးဖွဲ့တယ်လို့တာမဟုတ်ပါဘူးတိုင်းဒေသကြီးလူမှုအနာအဆီဒနာကိုတင်ပြတယ်အသိပေးတယ်ပြီးတဲ့အခါမှာတိုင်းဒေသကြီးရဲတပ်ဖွဲ့မှုရုံးရဲ့စီစဉ်မှုနဲ့ဒီမှာလာပြီးတော့ထွေထွေအုပ်ချုပ်ဦးစီးဒနာကိုအသိပေးတယ်အကြောင်းကြားတယ်ကြီးကြပ်မှုခံယူပါတယ်ဒါဟောပြောပဲလို့တာပါဒီရဲ့ထူးခြားမှုတစ်ခုလေးကလူမှုဝန်ထမ်းကဖွဲ့စည်းတဲ့အသင်းကြီးလာဟောတယ်ဆိုရင်အခုဒီကမွေးတပ်ဖွဲ့စု33ကတပ်ဖွဲ့စုမူဒူရဲမှုမြင့်လင်ကလည်းမွေးစေဘာနဲ့ပတ်သက်တဲ့ဆက်ဆက်ပစ္စည်းတွေမွေးစေဘာနမူနာလေးတွေယူလာပြီးတော့ကျွန်တော်တို့ကိုလာပြီးတော့ဒီကကျောင်းသူကျောင်းသားတွေပြကျွန်တော်တို့တော့မမြင်ဘူးအနီးကမကြည့်ဘူးဒါထူးခြားမှုပါဟုတ်ကဲ့ပါဒီမှာဆိုလည်းသတင်းနာရီတိုင်းဒေသကြီးဒီနေရာကတော့ထိုင်းမြန်မာနှစ်နိုင်ငံရဲ့နယ်စပ်လည်းဖြစ်နေတဲ့အတွက်မူရစေဝါဆိုင်ရာပြဿနာတွေအများဆုံးကြုံနေရတာဖြစ်ပြီးတော့ဒီထဲကမှသဘာဝအလျောက်ကိုပေါက်နေတဲ့ဘိန်းစာပင်ပြဿနာကလည်းအများဆုံးဖြစ်နေပါတယ်ဆိုပြီးတော့တဝဲခရိုင်မူရတပ်ဖွဲ့စု33ကတပ်ဖွဲ့စုမူဒူရဲမှုမြင့်လွင်ကနေပြောထားတာလည်းဖြစ်ပါတယ်ဆက်လက်ပြီးတော့လည်းဒူရဲမှုမြင့်လွင်ရဲ့ပြောပြထားမှုတွေကိုတင်ဆက်လိုက်ပါတယ်ရှင်ဘိန်းစာပင်တွေကဒီတနင်္သာရီတိုင်းမှာတင်္သာတိုင်းဒေသကြီးမှာပုတ်ပြင်းမြို့နယ်လို့ကျွန်းစုမြို့နယ်တနင်္သာရီမြို့နယ်တွေမှာတဘာဝအလျောက်သူကပေါက်နေတာစိုက်စရာမလိုဘူးအဲ့လိုပေါက်နေတဲ့အပင်ရဲ့အရွက်တွေအဲဒါတွေကတော့ဒီဒေသခံဒီငြိမ်းချမ်းရေးအဖွဲ့ကြီးတွေလည်းပါတယ်ဥရုအဖွဲ့တွေလည်းပါတယ်เนาะ NGO အဖွဲ့တွေလည်းပါတယ်တည်င်းရတယ်ဆိုလို့ရင်ဥရုကအဲ့ဒီတောကြီးတွေရှိတဲ့နေရာတွေကိုစစ်ကြောင်းပုံစံနဲ့တွားပြီးဝိုင်းချင်းပြီးတော့ခုတ်တွင်ရှင်းလင်းပြရတာပေါ့เนาะအဲ့လိုမျိုးနဲ့ပဲဟိုဖြတ်စည်းပြီးတော့ဆောင်ရွက်ရတာပေါ့ဟုတ်ပါရဲ့ဒီမှာဆိုရင်ဒါအခုလိုမျိုးပေါ့နော်မူရစ်ဆေးဝါးအသိပညာပေးလုပ်ငန်းတွေအပြင်ကိုပဲဒီအစိုးရတက်လာပြီးရဲ့နောက်ပိုင်းမှာဆိုရင်ဒီမူရစ်ဆေးဝါးနဲ့ပတ်သက်ပြီးတော့ရတရားစီမံချက်တွေဆောင်ရွက်ခဲ့တယ်ဒါရန်ကုန်တိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးဒါတွေအပြင်ကိုပဲဒါတခြားပေါ့နော်တိုင်းဒေသကြီးပြည်နယ်တွေမှာဆိုလို့ရှိရင်လည်းဒါအခုလိုမျိုးမူရစ်ဆေးဝါးနဲ့ပတ်သက်တဲ့ဒါလုပ်ငန်းစဉ်တွေကိုရတရားစီမံချက်အနေနဲ့ဆောင်ရွက်ခဲ့တယ်အခုဆိုရင်လည်းဒါတနင်္လာတိုင်းဒေသကြီးမှာဆိုရင်မူရစ်ဆေးဝါးအသိပညာပေးလုပ်ငန်းနဲ့ပတ်သက်ပြီးတော့ဒါဟောပြောပွဲပြုလုပ်ခဲ့တာပေါ့ဟုတ်ပါတယ်ဒါကတော့မူရစ်ဆေးဝါးနဲ့ပတ်သက်ပြီးလှုပ်ဆောင်နေမှုပေါ့နော်ဒီမှာဆိုရင်တနင်္လာတိုင်းဒေသကြီးမှာလည်းမူရစ်ဆေးဝါးနဲ့ပညာပေးဟောပြောပွဲမှုဟောပြောပွဲတွေပြုလုပ်ခဲ့မှုအပြင်ကိုတိုင်းဒေသကြီးတပ်ဖွဲ့မှုတွေကလည်းပြည်သူလူထုတွေကြားမှာပေါ့နော်မူရစ်ဆေးဝါးနဲ့ပတ်သက်ပြီးတော့အသိပညာပေးလုပ်ငန်းတွေနဲ့ဆိုရင်ရွေလျားပြကန်းတွေနဲ့နောက်ပြီးတော့ရှင်တွေနဲ့လှည့်လည်ပြသမှုတွေဒါတွေကိုပါပြုလုပ်ပြီးတော့အသိပညာပေးလှူဆောင်ခဲ့တာလည်းဖြစ်ပါတယ်ဟုတ်ပါတယ်ဒါကတော့မူရစ်ဆေးဝါးအသိပညာပေးလုပ်ငန်းတွေကိုတနင်္လာနေ့တိုင်းဒေသကြီးမှာတိုးချဲ့လှူဆောင်ခဲ့တယ်ဆိုတဲ့သတင်းကြောင်းရောက်တင်ဆက်ပေးခဲ့တာပါ